Hello အားလုံးပဲမင်္ဂလာပါ TK share ရနေပြန်ကြိုဆိုပါရစေကျွန်တော်ဒီကောက် video လေးမှာတော့ sublime 3ကိုဘယ်လိုမျိုးdownload ဆွဲရမယ်ဆိုတာကိုကျွန်တော်ပြောပြပေးမယ်okay ကျွန်တော်တို့ဒီမှာ virtual bound လေးကိုအသုံးပြုပြီးတော့ကျွန်တော်ပြောပြပေးမယ်ကျွန်တော်တို့အရင်ဆုံးကျွန်တော် browser တစ်ခုဖွင့်လိုက်ပါဖွင့်ပြီးတော့ကျွန်တော်တို့ browser ပွင့်လာပြီဆိုရင်ကျွန်တော်တို့ sublime 3 download ဆိုပြီးတော့ကျွန်တော်တို့ရိုက်ရှာလိုက်မယ်ရိုက်ရှာလိုက်ရင်ကျွန်တော်တို့ဒီလိုမျိုး web page တွေကျွန်တော်တို့ကြာလာရင်ကျွန်တော်တို့ဒီနေရာမှာကျွန်တော်တို့က Linux OS ဖြစ်တဲ့အတွက်ကျွန်တော်က Linux OS တွေကိုကျွန်တော်ကရွေးလိုက်ပြီးတော့ကျွန်တော်တို့ခဏ connection လေးနည်းနည်းဆောင်းလိုက်မယ်ဆောက်လို့ကျွန်တော်တို့ရဲ့ကျွန်တော်တို့ဒီမှာဒီလိုမျိုးရောက်လာတယ်ရောက်လာရင်ကျွန်တော်တို့ရဲ့Linux base ကကျွန်တော်တို့Debian ဒါမှမဟုတ်ရင်ဆောက်ရတာကျွန်တော်ဆောက်ရဆိုရင်ကျွန်တော်ရန်နဲ့တွေ့မယ်ကျွန်တော် Debian ဆိုရင်ကျွန်တော် APD နဲ့ကျွန်တော်တွေ့မယ်ဒီမှာ Linux OS တွေအများကြီးရှိတယ်ကျွန်တော်ရဲ့Linux က Debian base ဖြစ်တဲ့အတွက်ကျွန်တော်က APD နဲ့ကျွန်တော်သွားမယ်ကျွန်တော်ဒီမှာ command လေးတွေပြထားတယ်ကျွန်တော် wget နဲ့ပြထားတယ်okay ဒါလေးကိုကျွန်တော်တို့က copy ယူပြီးတော့ကျွန်တော် command line ကနေသွားပြီးတော့ key တွေထည့်ရမယ် okay အဲဒါဆိုကျွန်တော်က copy ယူလိုက်မယ်ယူပြီးရင်ကျွန်တော်ကဒီမှာကျွန်တော် terminal လေးချက်ပို့လိုက်မယ်ကျွန်တော်ဒီမှာ control 2နဲ့ချတယ်နားနေကျွန်တော် terminal လေးကိုချက်ပို့လိုက်မယ်ပြင်ပြီးတော့မှာ page ချလိုက်page ချလိုက်မယ်ဒီမှာကျွန်တော်တို့ရဲ့ password တောင်းမယ် sudo password တောင်းတယ်ကျွန်တော်တို့sublime ကကျွန်တော်ဘယ်နေရာမှာအသုံးပြုရတယ်ဆိုတော့ကျွန်တော် programming နဲ့ကျွန်တော်တို့ရေးရနေရမှာကျွန်တော်အသုံးပြုတဲ့ software တွေကျွန်တော်ကြီးကိုအသုံးဝင်တယ်ကျွန်တော်ကြီးရဲ့အသုံးလို့ကောင်းတယ်ဒါဆိုရင်ကျွန်တော်တို့ဒီနောက်ထပ် command တစ်ချောင်းကိုကျွန်တော်တို့အသုံးပြုမယ် sudo apt-get install ဆိုပြီးကျွန်တော်တို့အသုံးပြုလိုက်မယ်အဲဒီမှာ page ချလိုက်ဒီမှာတော့ connection နဲ့နည်းနည်းလေးတော့စောင့်ပေးရမယ်okay ကျွန်တော်ဒီဒါလေးကိုကျွန်တော်ခဏလိုက်မယ်ကျွန်တော်ဒီမှာနှစ်ခုရှိတယ်ဒီ version ဒီနှစ်ခုထဲပါဗျာဒီဟို stable နဲ့ကျွန်တော်ဒီ UI ဆိုတဲ့ဟာဒီနှစ်ခုထဲမှာနှစ်ခုလုံးကိုကျွန်တော်က download ဆွဲကြရမလို့ဘူးတစ်ခုပဲကျွန်တော်တို့ဆွဲရမှာဖြစ်ပါတယ်ဒီ stable version ကိုကျွန်တော် down တာကျွန်တော်ပို့ပြီးတော့အဆင်ပြေမယ်ကျွန်တော် stable ဆိုတာကျွန်တော်တို့ရဲ့ထပ်ပြီးတော့ကျွန်တော်တို့ဟိုကအမှားမရှိဘူးပေါ့ဗျာဟိုရှင်းလို့ပြောအဲ့လိုမျိုးဟိုဖြစ်နေတဲ့ဟာလေးကိုကျွန်တော်က stable ပဲကျွန်တော် download ဆွဲပါဒီနှစ်ခုတွေ့လို့ရှိရင်တစ်ခုပဲဟိုဆွဲရမှာပါဟိုဒီ UI ဆိုတာကျွန်တော်တို့ဟိုဆွဲကြမလို့ပါဘူးတကယ်လို့ဟိုမရှိဘူးက stable ကိုဟိုအသုံးပြုခြင်းဒီ UI ကိုအသုံးပြုခြင်းလဲဆိုရင်ဒီ UI ကိုအသုံးပြုလို့ရတယ်ကျွန်တော်ဒီမှာဟို stable လေးကိုပဲကျွန်တော်ကအသုံးပြုလိုက်မယ် stable ဆိုတာကျွန်တော်ဟို version ဒီငြိမ်နေတဲ့ version ကိုကျွန်တော်ပြောအောင်ပါပေါ့ဒါဆိုကျွန်တော်တို့ဒါလေးကိုကျွန်တော် copy ယူလိုက်မယ် copy ယူပြီးတော့ကျွန်တော်ခုန terminal လေးမှာ page ချလိုက်ဒါဆိုရင်ကျွန်တော်တို့ရဲ့ဒီမှာကျွန်တော်ဟိုရှင်းပြပါရင်ကျွန်တော်နောက်ဆုံးကြောင်းရိုက်မယ်ပြီးရင်ကျွန်တော်တို့ sudo apt update ဆိုပြီးတော့ကျွန်တော်တို့ရိုက်ဒီမှာတော့ connection ရနည်းနည်းလေးဆောင်ပေးရလိမ့်မယ်ပြီးရင်ကျွန်တော်တို့နောက်ဆုံး command လေးဖြစ်တဲ့ sudo apt-get install sublime ဆိုတာလေးကျွန်တော်တို့ဒါလေးကိုကျွန်တော် copy ယူလိုက်မယ်ရိုက်ရရတယ် copy ယူလိုက်ရတယ်ကျွန်တော် copy ပဲယူပြီးတော့သွားလိုက်နည်းနည်းလေးတော့စောင့်ပေးရလိမ့်မယ်ကျွန်တော်ဒီမှာပေးချလိုက်မယ်ရှေ့အောင်ပြီးအောင်လုပ်မှရမယ်ထင်တယ်အဲဆိုရင် PD update ကိုပြန်လုပ်မှာပဲရအောင်
ကျွန်တော်တို့ဒီမှာဒီ sudo apd update ဆိုတာကျွန်တော်တို့အရင်ဆုံးရရမယ်ရပြီးပြီဆိုမှကျွန်တော်တို့ sudo apd dev install sublime test ဆိုတာကျွန်တော်တို့ရရမယ်ကျွန်တော်တို့ဒါမှလည်းကျွန်တော်တို့ဒီ sublime test ကိုကျွန်တော်တို့ download ဆွဲရရမယ် okay ကျွန်တော်တို့ဒီမှာအရင်ကကျွန်တော်ဒီ command တွေအရင်ဆုံးကျွန်တော်တို့ရှာရမှာဖြစ်ပဲကျွန်တော်ဒီနေရာမှာကျွန်တော် stable လေးကိုပဲကျွန်တော်တို့အသုံးပြုမှာเนาะ stable လေးအသုံးပြုမှာကျွန်တော်တို့ရဲ့sublime test ကကျွန်တော်တို့version ကကျွန်တော်တို့အသုံးပြုရတာအဆင်ပြေမယ်ကျွန်တော်ဒီ IP ပြီးပါရင်ကျွန်တော်တို့အသုံးပြုလို့ရပြီ sublime test ကိုအချိန်ခဏပဲဒါဆိုကျွန်တော်တို့ရဲ့ပြီးသွားပြီပြီးသွားရင်ကျွန်တော် sublime တဲ့သုံးပြီးရတာများတယ်ကျွန်တော်ချက်ကြည့်လိုက်မယ် sublime ဆိုပြီးတော့ကျွန်တော်ရှာတယ်ဒီမှာဆိုရင်ကျွန်တော် sublime တဲ့လေးကျွန်တော်ပွင့်လိုက် okay ဒါလေးတော့ကျွန်တော်ကာလီလေးနဲ့မှာကျွန်တော် sublime တဲ့ကိုဘယ်လိုမျိုး download ဆွဲရမယ်ဘယ်လိုမျိုးလုပ်ရမယ်ဆိုတော့ကျွန်တော်ပြတ်ပေးတာကျွန်တော်ရဲ့ view ကိုကျန်နေတဲ့တယ်ဆိုရင်အားလုံးကျေးဇူးတင်ပါတယ်ဟုတ်ကျွန်တော်အဲ့ဆိုရင်တော့ဗီဒီယိုလေးကိုကျွန်တော်ဒီမှာပဲခက်တာရန်နာလိုက်